الحمد لله الحمد لله وكفى وسلام على عباده الذين اصطفى أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم سبحان الذي أسرى بعبده ليلا من المسجد الحرام إلى المسجد الأقصى الذي باركنا حوله لنريه من آياتنا إنه هو السميع البصير صدق الله العظيم جنيو ليزا أتي تانا توكا شين تروسين باونو كيميا جنرو إيمان شيني أفو دنيا لوكا ما إمداماغو بي ميانور أتوميا تاري နေရာ၄ကိုပြောပါဆိုရင်နံပါတ်၁ကတော့ကျွန်တော်တို့အားလုံးသိကြတယ်ကာဘာကျောင်းတော်ကြီးတီရှိယာမစဂျစ်ဒ်ဟာရမ်ဖြစ်တယ်နံပါတ်၂ကတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ရဲ့ရောဇာတော်နဲ့တမန်တော်မြတ်ဆလ္လာလာဟူဆလမ်ရဲ့ပလီဝဲကျောင်းတော်ကြီးတီရှိယာမစဂျစ်ဒ်နဗဝီဖြစ်တယ်เนาะဒီတော့အဲ့ဒီနှစ်ခုပြီးသွားရင်တတိယမြောက်ကျွန်တော်တို့ရှင်ထဲမှာအမြတ်နိုးဆုံးအထွတ်မြတ်ဆုံးသောနေရာဟာမစဂျစ်ဒ်အကဆာဖြစ်တယ်ဒီတော့ကျွန်တော်တို့တော်တော်များများမစဂျီဒ်ဟာရမ်နဲ့မစဂျီဒ်နဘူရဲ့ထွတ်မြတ်မှုတွေတမိုင်းနေကိုတော့เนาะသိကြလိမ့်မယ်လိလာကြဘူးလိမ့်သို့ပေမဲ့လည်းပဲမစဂျီဒ်အခ်ဆာရဲ့တမိုင်းကိုတော့ကျွန်တော်တို့တွေသိသိကြသေးမှာမဟုတ်ဘူးအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်အင်ရှာလာဒီနေ့အစီအစဉ်မှာကျွန်တော်မစဂျီဒ်အခ်ဆာနဲ့ပတ်သက်ပြီးတည်တင်းတည်ထိုက်လေးတဲ့အချက်လေးတွေကိုတင်ပြမယ်ဆိုပြီးတော့ကျွန်တော်တချို့အချက်လေးတွေရေးမှတ်ခဲ့ပါတယ်လေးစားအတက်မိတ်ဆွေညီနောင်များခင်ဗျာမစဂျီဒ်အခ်ဆာအကြောင်းကိုတင်ပြမယ်ဆိုရင်အရင်ဆုံးကျွန်တော်တို့သိထားသင်တာကအဲ့ဒီမစဂျီဒ်အခ်ဆာတည်ရှိတဲ့အရက်ဒေသဖြစ်တဲ့ပါလက်စတိုင်းရဲ့အကြောင်းကိုလည်းပဲကျွန်တော်တို့သိတဲ့နော်ကျွန်တော်တို့ဒီဘက်မှာတော့ပါလက်စတိုင်းလို့ခေါ်တယ်ပါလက်စတိုင်းရဲ့နာမည်အရင်ကတော့ဖယ်စတင်းဆိုပြီးတော့ဖြစ်တယ်ဖယ်စတင်းရဲ့အတိတ်ဘဲကနော်လေးရစိုက်ပျိုးရေးလုပ်တဲ့နော်မြေကြီးဆိုပြီးတော့အတိတ်ဘဲရတယ်ဘာကြောင့်လဲဆိုရင်အဲ့ဒီဒေသမှာရှိတဲ့သူတွေရဲ့အဓိကစီးပွားရေးကလေယာစိုက်ပျိုးရေးပဲတိတ်ကူမှနော်အဲ့ဒီဒေသပတ်ဝန်းကျင်မြေကြီးတွေဟာသီးနှံနေအင်မတန်ဖြစ်ထွန်းနဲ့နော်သီးနှံအင်မတန်ကောင်းနဲ့စိုက်လို့ပြုလို့အင်မတန်ကောင်းတဲ့ဒေသတွေဖြစ်တယ်ဒီတော့ပါလက်စတိုင်းကနော်စတူယန်ကီလိုမီတာအဖြစ်တော့သူကခတ်တိတိပဲစတူယန်ကီလိုမီတာနဲ့တွက်မယ်ဆိုရင်ပါလက်စတိုင်းက 28,000 စတူယန်ကီလိုမီတာလောက်ပဲရှိတယ်ဒီတော့ပါလက်စတိုင်းကအဲ့ဒီတခွင်မှာရှိတဲ့အာရဗ်နိုင်ငံတွေနဲ့ရှင်လိုက်မယ်ဆိုရင်တော့မြေဒေသအဖြစ်အခြေဝန်းအဖြစ်တော့အင်မတန်သေးတယ်ဒီတော့အဲ့ဒီပါလက်စတိုင်းမှာအင်မတန်မှကိုပဲအရေးပါတဲ့မြို့17မြို့ရှိတယ်နော်အင်မတန်အရေးပါတဲ့မြို့17မြို့ရှိတယ်နော်အဲ့ဒီ17မြို့အကြောင်းလေးကိုကျွန်တော်အရင်ဆုံးအချင်းချင်းလေးတင်ပြအဲ့ဒီ17မြို့ထဲမှာနံပါတ်1ကပါလဲဆိုတော့အယ်ကုဒ်စ်လို့ခေါ်တယ်ကုဒ်စ်နော်ကာဖ်ကေဒါလ်ကေစင်ကေကုဒ်စ်နော်အဲ့ဒီကုဒ်စ်ဆိုတဲ့မြို့မှာပဲနော်ဒီနေ့မစဂျီဒ်အခ်ဆာတည်ရှိတာဖြစ်နော်အယ်ကုဒ်စ်ဆိုပြီးတော့ခေါ်တယ်နော်ဒါကပါလက်စတိုင်းရဲ့အဓိကမြို့လည်းဖြစ်သလိုပါလက်စတိုင်းရဲ့မြို့တော်လည်းပဲဖြစ်တယ်နော်ဒီတော့ပါလက်စတိုင်းရဲ့နော်အသင်းနှလုံးကျွန်တော်တို့မွတ်စလမန်တွေရဲ့နော်အင်မတန်အထွတ်မြတ်ထားရာမစဂျီဒ်အခ်ဆာကျောင်းတော်ကြီးတည်ရှိရာနော်မြို့ဟာအယ်ကုဒ်စ်ကုဒ်စ်ဆိုတဲ့မြို့ဖြစ်တယ်နော်နောက်တစ်မြို့ကအယ်ခလီလ်လို့ခေါ်တယ်နော်အယ်ခလီလ်ဆိုတာကတမန်တော်အီဗရာဟင်အလัยဟိဆလမ်ရဲ့နော်ဂုံပုတ်ဖြစ်တဲ့ခလီလ်လာအဲ့ဒါကိုအစွဲပြုပြီးတော့နော်မှဲ့ထားတဲ့မြို့ဖြစ်တဲ့အဲ့ဒီအယ်ခလီလ်ဆိုတဲ့မြို့မှာတမန်တော်အီဗရာဟင်အလัยဟိဆလမ်စနီးတဲ့ဆာရာသခင်မတမန်တော်အစ္စာကအလัยဟိဆလမ်တမန်တော်ယာကုပ်အလัยဟိဆလမ်စတဲ့နဗီတမန်တော်ကြီးတွေရဲ့ကဘာတွေအရင်မှရှိတယ်နောက်တစ်မြို့ကနာဘလတ်ဆိုတဲ့မြို့ဖြစ်တဲ့နော်အဲ့ဒီမြို့ကတော့ဆွာဘာကြီးတစ်ပါးဖြစ်တဲ့ဟာဇတ်အမတ်ဘင်အာစ်ရာဒီအလာဟူတာလာအန်နုသခင်နော်အောင်းနိုင်ခဲ့တဲ့မြို့ဖြစ်တဲ့အဲ့ဒီမှာအင်တာမတ်ကိုပဲကြီးကျယ်တဲ့နော်ပညာရှင်တွေများစွာပေါ်ထွန်းခဲ့တဲ့မြို့ဖြစ်တယ်။နော်နောက်ထပ်တစ်မြို့ကနော်ကျွန်တော်တို့ဒီနေ့အားလုံးသိကြတဲ့ဂတ်ဆာဖြစ်တဲ့ဂတ်ဆာနော်လက်ရှိနော်အစ္စရေးနဲ့ထိတ်တိုက်ရင်ဆိုင်နေရတဲ့မြို့ဖြစ်တဲ့ဂတ်ဆာဖြစ်တယ်။နော်ဒီတော့အဲ့ဒီဂတ်ဆာကဒါပါလက်စတိုင်းရဲ့အင်တာမတ်ကိုပဲကြီးတယ်မြို့ကြီးတစ်မြို့လည်းဖြစ်လို့စီးပွားရေးအဓိကကျတဲ့မြို့ကြီးလည်းပဲဖြစ်တယ်အဲ့ဒီဂတ်ဆာမှာပဲတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ရဲ့ဒီဘိုးစင်ပေါင်းဆက်ထဲကနော်တမန်တော်ရဲ့ဘီးတော်တစ်ပါးဖြစ်တဲ့ဟာရှင်ဘင်အဗ်ဒီမနာဖ်ဆိုတာသူကပဲအစွဲပြုပြီးတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ရဲ့နော်မျိုးနွယ်ကိုဘနူဟာရှင်လို့ခေါ်တာအဲ့ဒီဟာရှင်ဘင်အဗ်ဒီမနာဖ်ကအဲ့ဒီမျိုးမှာပဲကွေလွန်ခဲ့တာဖြစ်တဲ့နော်ဒါအင်တာမတ်ကိုပဲထူးခြားတဲ့ဒီမျိုးရဲ့နော်တမိုင်းဖြစ်တဲ့ဒါကြောင့်ဒီဂဇာကို
နော်ဒီလိုတော့မှခေါ်ဝေါ်ကြတဲ့ဂဇာယီဟာရှင်ဆိုပြီးတော့အဲ့ဒီနော်ဟာရှင်ဘင်အဗ်ဒီမူနာဖ်ကိုအဆွဲပြုပြီးတော့အဲ့ဒီလိုခေါ်ဝေါ်ကြတယ်ဆိုပြီးတော့တချို့စာအုပ်တွေမှာရေးသားတင်ပြတယ်ဒီတော့အဲ့ဒီမြို့မှာပဲဟာဒစ်အီမမ်ရှာဖီရာမတ်တူလာလီတခင်ကိုလည်းပဲဖွားမြင်ခဲ့တယ်ဒါကနော်ဂဇာမြို့နောက်ထပ်မြို့တစ်မြို့ကယာဖာဆိုတဲ့မြို့ဖြစ်နော်အဲ့ဒီယာဖာဆိုတဲ့မြို့ကလည်းပဲနော်ဒါပါလက်စတိုင်းရဲ့အရေးပါတဲ့မြို့တစ်မြို့ပဲနော်အဲ့ဒီမှာစိတ်ကမ်းကြီးလည်းပဲပြုလုပ်ထားတယ်အဲ့ဒီအနားမှာပဲဣဇရီကလည်းပဲနော်တဲလ်အဘစ်ဆိုတဲ့သူတို့ရဲ့မြို့ကိုတည်ထားတယ်နောက်ထပ်တစ်မြို့ကဘိုင်တီလဟမ်ဆိုတဲ့မြို့ဖြစ်နော်အဲ့ဒီဘိုင်တီလဟမ်ကတမန်တော်ဤစာအလိုင်စလမ်ကိုဖွားမြင်ခဲ့တာနော်မရီယမ်တခင်မတမန်တော်ဤစာအလိုင်စလမ်ကိုဖွားမြင်ခဲ့တဲ့မြို့ဖြစ်တယ်နော်အဲ့ဒီဖွားမြင်မှုကိုပဲအစွဲပြုပြီးတော့ဘိုင်တီလဟမ်ဆိုပြီးတော့အဲ့ဒီလိုနာမည်ပေးထားတာဖြစ်တယ်နော်နောက်ထပ်တစ်မြို့ကနာဆွေတာနာဆွေတာလို့ခေါ်တယ်နော်အဲ့ဒီမြို့ကတမန်တော်ဣသအလိစလမ်ဖွားမြင်ပြီးတဲ့နောက်ပိုင်းမှာတမန်တော်ဣသအလိစလမ်နေထိုင်ခဲ့တဲ့မြို့ဖြစ်တယ်။နာဆွေတာ။နော်ဒီတော့အဲ့ဒီမြို့ကိုပဲအဆွဲပြုပြီးတော့တမန်တော်ဣသအလိစလမ်ရဲ့နောက်လိုက်တွေကိုနဆရာနီနဆရာနီဆိုပြီးတော့နော်သုံးနှုန်းကြတာဖြစ်ပါတယ်။နောက်တစ်မြို့ကအရီဟာလို့နော်အာရဗီကတော့အဲ့ဒီလိုခေါ်တယ်။အင်္ဂလိပ်လိုရေးတော့ GERINCHO ဆိုပြီးတော့ရေးကြတယ်။နော်ဒီတော့အဲ့ဒီမြို့ကလည်းပဲဒါပါလက်စတိုင်းရဲ့နော်ရှီဟောင်မြို့တွေကတမျိုးပဲနောက်ထပ်တမျိုးကဒရာမလာလို့ခေါ်တယ်ဒါလည်းပဲပါလက်စတိုင်းရဲ့အဓိကယုံနေစိုက်ခဲရာမြို့တမျိုးဖြစ်တယ်နောက်ထပ်တမျိုးကလုတ်လို့ခေါ်တယ်လုတ်ဒါလည်းပဲအင်မတန်ရှီဟောင်မြို့ကြီးတမျိုးဖြစ်တယ်နော်အဲ့ဒီလုတ်ကဂိတ်ပေါက်ကြီးမှာပဲတမန်တော်အီဆာအလိုင်စလမ်ကတဂျာလ်ကိုတုတ်တင်ရှင်းလင်းမယ်ဆိုပြီးတော့ဟာဒီသ်တော်တွေမှာလာရှိထားတယ်နောက်ဆုံးတစ်မျိုးကအစကလန်လို့ခေါ်တယ်။နော်အဲ့ဒီအစကလန်နဲ့ပတ်သက်ပြီးတမန်တော်မြတ်ကြီးဆလလာဟ်အလိုင်ဆလမ်အမိရှိခဲ့တဲ့ဝအနအဖတလူရီဘာတီကွမ်အစကလန်။နော်မုတ်ချအတင်တို့အတွက်ရန်သူတွေနဲ့ရင်ဆိုင်ဖို့နဲ့နော်လုံခြုံမှုအတွက်အကောင်းဆုံးသောနေရာဟာအစကလန်ဖြစ်တယ်ဆိုပြီးတော့တမန်တော်အမိရှိခဲ့တယ်။နော်အဲ့ဒီအစကလန်ကဒီအင်မတန်ကြီးကျယ်တဲ့ပညာရှင်ဟိုဘူခါရီရဲ့အကျယ်ဖွင့်ဖတ်သူလ်ဘာရီကိုရေးခဲ့တဲ့အလမအီဘနီဟဂျရ်အစကလန်ဤဆိုတဲ့ပုဂ္ဂိုလ်မွေးဖွားခဲ့တာဖြစ်တယ်။ဒါဆိုရင်ကျွန်တော်တို့ပါလက်စတိုင်းမှာရှိတဲ့နေရာတွေနဲ့နော်အဲ့ဒီနေရာတွေဟာဘာကြောင့်ထွက်မြက်လဲဆိုတဲ့အကြောင်းကိုကျွန်တော်တို့အခုဆိုရင်သဘောပေါက်လောက်ပါပြီ။အဲ့တော့ဒီတော့ပါလက်စတိုင်းမှာအဓိကနေရာကကျွန်တော်ခုနတင်ပြခဲ့လို့မစဂျီဒ်အက္ဆာတီရှိတဲ့အယ်ကုဒ်ဆိုတဲ့မြို့ဖြစ်တယ်။ကုဒ်ဆိုတဲ့မြို့ဖြစ်တယ်။မစဂျီဒ်အက္ဆာဆိုတာကနော်ပလီတလုံးတည်းကိုတည်တံ့ခေါ်တာမဟုတ်ကျွန်တော်တို့ဒီနေ့များသောအားဖြင့်ဒီလိုထင်တယ်ရှေးရောင်အမိုးခုံးပါတဲ့ပလီကိုပဲမစဂျီဒ်အက္ဆာလို့ခေါ်တယ်လို့ထင်ကြအမနကေရောအဲ့လိုမဟုတ်မစဂျီဒ်အက္ဆာဆိုတာကတိုင်းနေပပကလေကာထားတဲ့ဒီနော်ဒီအေရီယာကြီးတစ်ခုလုံးကိုမစဂျီဒ်အက္ဆာလို့ခေါ်တာဒါတော့အဲ့ဒီမစဂျီဒ်အက္ဆာထဲမှာပဲနော်ပလီတွေအများကြီးရှိတယ်ဒါတော့မစဂျီဒ်အက္ဆာထဲမှာပဲပလီဝချောင်းတော်တွေနဲ့နော်နမတ်စဖိုင်ယာနေရာစုစုပေါင်း900ရာရှိတယ်ဆိုပြီးတော့တင်ပြတယ်အဲ့ဒီမစဂျီဒ်အက္ဆာအေရီယာနေနမိတ်ထဲမှာပဲဒါတော့ဆိုလိုတာကနော်ဒီရှေးအောင်အမိုးခုံးရှိတဲ့နော်ပလီဝချောင်းတော်တစ်ခုတည်းကိုမစဂျီဒ်အက္ဆာလို့ခေါ်တာမဟုတ်အဲ့ဒီပလီဝချောင်းတော်တည်ရှိနေတဲ့အဲ့ဒီအေရီယာကြီးတစ်ခုလုံးကိုမစဂျီဒ်အက္ဆာလို့ခေါ်တာဒါတော့အဲ့ဒီမစဂျီဒ်အက္ဆာထဲမှာအခုနရွှေရောင်အမိုးခုံးရှိတဲ့နော်ပလီဝချောင်းတော်တွေကပလီဝချောင်းတော်ကပလီဝချောင်းတော်ခုနှစ်လုံးတည်းကဒါတစ်ခုအပါဝင်ဖြစ်တာဖြစ်တယ်ဒါတော့အဲ့ဒီမစဂျီဒ်အက္ဆာဝန်းထဲမှာရှိနေတဲ့နော်ပလီခုနှစ်လုံးတည်းမှာနော်နံပါတ်1ပလီကမစဂျီဒ်ကိဘလီလို့ခေါ်တယ်။နော်ဒါကမစဂျီဒ်အက္ဆာဟာဒီမစဂျီဒ်အက္ဆာရဲ့အတွင်းထဲကတောင်ဘက်အချမ်းမှာရှိတဲ့ပလီဖြစ်တယ်။နော်ဒီပလီကတော့ကျွန်တော်တို့ပုံနေထဲမှာဆိုရင်အရွှေရောင်အမိုးခုံပါရှိတဲ့ပလီဝချောင်းတော်ရဲ့နောက်တစ်ဖက်တစ်ချမ်းမှာပေါ့အနက်ရောင်ပုံစံအမိုးခုံနဲ့အပုံနေထဲမှာဆိုရင်ဒီထင်းထင်းရှားရှားဟုတ်ပုံနေတယ်။နော်အဲ့ဒီပလီကဒါမစဂျီဒ်ကိဘလီဆိုပြီးတော့ခေါ်တယ်။နော်ဒီပလီကိုနော်အရင်ဆုံးဟာဇတ်အူမာရာဒီအလာဟူတာလာနုတခင်ကနော်ဒီမစဂျီဒ်အက္ဆာကိုအောင်းနိုင်ပြီးတဲ့နောက်ပိုင်းမှာဟာဇတ်အူမာတခင်တိဆောက်ခဲ့တဲ့ပလီဖြစ်တယ်။အချို့တွေကလည်းဒီလိုအထင်မှားတယ်ရွှေရောင်အမိုးခုံတဲ့ပလီကမစဂျီဒ်အက္ဆာမဟုတ်ဆိုတော့အဲ့ဒီအနက်ရောင်အမိုးခုံတဲ့ပလီကမစဂျီဒ်အက္ဆာဆိုပြီးတချို့တွေအဲ့လိုရေးတာရှိတယ်။အဲ့ဒါလည်းမှားတယ်။ဆိုတော့မစဂျီဒ်အက္ဆာဆိုတာဒီဝန်းကြီးတစ်ခုလုံးခေါ်တာဒါတော့ဒီပလီတွေကတာနောက်ပိုင်းမှာနော်တိဆောက်ခဲ့တဲ့ပလီဝန်းအတွင်းထဲမှာတိဆောက်ခဲ့တဲ့ပလီတွေဖြစ်တယ်ဒါတော့နောက်ပလီတစ်လုံးကမွဆလိုင်မရဝါနီဆိုပြီးတော့ခေါ်တယ်နော်ဒီပလီရဲ့နော်ဒီပလီနဲ့ပတ်သက်ပြီးတော်တော်များတော့ပြောကြတယ်အဲ့ဒီပလီရဲ့အတွင်းပိုင်းမှာ underground မှာနော်ရှိတဲ့အစိပ်ပိုင်းတွေဟာတာတမန်တော်ဆူလိုင်မန်အလိုင်စလမ်ဂျင်နာတီကိုတိဆောက်ခိုင်းခဲ့တဲ့
ဒါမှမဟုတ်ဆူလိုင်မန်အလိုက်စလမ်ကိုယ်တိုင်ဦးစီးပြီးဂျင်နီကိုစောက်ခိုင်းခဲ့တဲ့အစိပ်ပိုင်းနေဖြစ်တယ်ဆိုပြီးတော့ပြောကြတယ်။နောက်နံပါတ်တစ်ခုကမုဆလိုင်အခ်ဆာကဒီမ်ဆိုပြီးတော့ခေါ်တယ်။နောက်ပလီတလုံးရဲ့နာမည်ကမစတီဒီကုဘတ်ုဆခရာဆိုပြီးတော့ခေါ်တယ်။အဲ့ဒီပလီကတော့ဒါကျွန်တော်တို့တွေအမြဲမြင်တွေ့နေတဲ့ရွှေရောင်အမုံခုံနဲ့ပလီဖြစ်တယ်။အဲ့ဒီပလီရဲ့အလဲတဲ့ထဲမှာကြောက်ဖြာကြီးတစ်ခုရှိတယ်။အဲ့ဒီကြောက်ဖြာနေပဲတမရမဆလောဆမ်မေရာ့ခရီကိုအစာပြုခဲ့တယ်ဆိုပြီးတော့နော်တင်ပြတယ်ဒီတော့အဲ့ဒီကြောက်ဖြာကိုလည်းပဲတချို့ချက်အစာအုပ်တွေမှာဒါလည်းပဲဂျန္နတ်ကကြောက်တုံးဆိုပြီးတော့တင်ပြကြတာရှိတယ်နောက်တစ်ခုကမစတီဒီဘူရာကလို့ခေါ်တယ်အဲ့ဒီနေရာကတမရမြတ်ကြီးဆလလောအလိုင်းစလမ်မေရာ့ခရီမှာတမရမြတ်ကြီးဘူရာကိုခြီးခဲ့တဲ့နေရာဖြစ်တယ်နောက်ပလီတလုံးကမစဂျီဒ်မူဂါရဘာလို့ခေါ်တယ်။နော်ဒီပလီကတော့အခုပြတဲ့အဖြစ်နဲ့ရှိတယ်။အဲ့ဒီပလီကိုတော့ဆူလ်တန်ဆလောဒင်အယူဘီကဟီဂျရီ990ခရစ်တကရီ1193မှာတည်ဆောက်ခဲ့တာဖြစ်တယ်။နောက်ပလီတလုံးကတော့ဂျာမီအွန်နိဆာဆိုပြီးတော့ခေါ်တယ်။ဒါကတော့နော်အမျိုးသမီးတွေအတွက်တည်တံနမတ်ဖတ်ဖို့နေရာအဖြစ်နဲ့သတ်မှတ်ထားတဲ့နေရာဖြစ်တယ်။တချို့တွေကတင်ပြတယ်။အဲ့ဒီအစာအုပ်ကတော့နော်ဒီနက်စတာနီတွေအုပ်ချုပ်တဲ့အချိန်သူတို့ charge အဖြစ်နဲ့ပြုလုပ်ခဲ့တယ်အဆောက်အဦဖြစ်တယ်တဲ့နောက်ပိုင်းမှာတော့ဆူလ်တန်ဆလောဒင်အယူဘီကဒီအဆောက်အဦကိုအမျိုးသမီးတွေရဲ့နမတ်ဖတ်ဖို့နေရာအဖြစ်နဲ့သတ်မှတ်ပေးခဲ့တယ်နော်ဒါကနော်ဒီမစဂျီဒ်အခ်ဆာနေနမိတ်ထဲမှာရှိနေတဲ့ဗလီခုနှစ်လုံးဖြစ်ပါတယ်ကျမ်းမြတ်ကုရ်အန်မှာအလ္လာဟ်ရှိမတ်သခင်ကဒီမစဂျီဒ်အခ်ဆာတရှိယာဒီဘိုက်တုလ်မက်ဒစ်ကျောင်းတော်ကြီးတရှိယာနေရာကိုအင်တန်ဘာကတ်ရှိတဲ့နေရာအင်တန်တန့်ပြန်တဲ့နေရာအင်တန်ထွတ်မြတ်တဲ့နေရာစသဖြင့်တော်တော်များများအလ္လာဟ်ရှိမတ်သခင်အဲ့ဒီလိုသုံးနှုန်းထားတယ်။ကျွန်တော်အစကရုပ်ဖတ်တရစေလိုက်တဲ့အာယတ်မှာဆိုရင်အလ္လာဟ်ရှိမတ်သခင်အမိန့်ရှိထားတယ်။ဆုဘဟာနလ္လဒီအစရာဘီအဘဒီဟီလိုင်လမင်အလ်မစဂျီဒ်အလ်ဟာရာမီအီလာလ်မစဂျီဒ်အလ်အခ်ဆာအလ္လဒီဘာရကနာဟောလဟူမစဂျီဒ်အခ်ဆာရဲ့အဲ့ဒီဝန်းကျင်ကိုအလ္လာဟ်ရှိမတ်သခင်ဘာရကတ်တီချိမြှင့်ထားတယ်ဆိုပြီးတော့အမိန့်ရှိထားတယ်။ဒီတိုင်းမဲ့တမရမူဆာအလိုင်းစလမ်ကနော်မိမိရဲ့အမျိုးသားတွေကိုဒီမစဂျီဒ်အခ်ဆာရှိတဲ့အရက်ဒေတာကိုမူဆာအလိုင်းစလမ်ခေါ်ရတဲ့အချိန်မှာဒီလိုမူဆာအလိုင်းစလမ်အမိန့်ရှိတဲ့ယာကောင်းမီဒ်ခူလ်အာရ်ဒ်လ်မုကဒ္ဒဆာအင်မတန်ထွတ်မြတ်တဲ့မြေပေါ်ကိုအသင်တို့ဝင်ကြစမ်းအိုးအမျိုးသားတို့ဆိုပြီးတော့မူဆာအလိုင်းစလမ်အဲ့ဒီလိုပြောခဲ့တဲ့အကြောင်းကုရ်အန်မှာအလ္လာဟ်ရှိမတ်သခင်တင်ပြထားတယ်နောက်တစ်ညမှာအလ္လာဟ်ရှိမတ်သခင်ကလူသ်အလိုင်းစလမ်ကိုလွမြောက်စေပြီးတော့လူသ်အလိုင်းစလမ်ကိုအလ္လာဟ်ရှိမတ်သခင်အင်မတန်ဘာရကတ်ရှိတဲ့နေရာကိုရောက်စေခဲ့တယ်ဆိုပြီးတော့အလ္လာဟ်ရှိမတ်သခင်အမိန့်ရှိတဲ့ဝလူသွန်အီလာလ်အာရ်ဒ်အလ်လတီဘာရကနာဖီဟာလီလ်အာလာမီနအဲ့ဒီနေရာလေပဲဒါဒီမစဂျီဒ်အခ်ဆာတရှိယာနေရာကိုပဲရည်ညွှန်းတာဖြစ်တယ်နောက်ကျမ်းမြတ်ကုရ်အန်ကဲဆူရာအန်ဘီယာမှာဝလီဆူလိုင်မာန်ရီဟာဆီဖတ်န်တဂျရီဘီအမရီဟီအီလာလ်အာရ်ဒ်အလ်လတီဘာရကနာနော်ဒီမှာလည်းပဲနော်ဆူလိုင်မန်အလိုင်းစလမ်ကဲအကြောင်းအရာကိုအလ္လာဟ်ရှိမတ်သခင်တင်ပြရင်းနဲ့နော်ဒီမစဂျီဒ်အခ်ဆာရှီယာမြေကြီးမှာအလ္လာဟ်ရှိမတ်သခင်ဘာရကတ်တီချပေးထားတဲ့အကြောင်းကိုအီလာလ်အာရ်ဒ်အလ်လတီဘာရကနာဆိုပြီးအလ္လာဟ်ရှင်အမိန့်ရှိထားတယ်ထပ်ပြီးတော့လဲကျမ်းမြတ်ကုရ်အန်ကတော်တော်များများနေရာတွေမှာအလ္လာဟ်ရှိမတ်သခင်ဒီမစဂျီဒ်အခ်ဆာရှိယာပဝန်းကျင်ကိုဘာရကတ်တီချိမြှင့်ထားကြောင်းအလ္လာဟ်ရှိမတ်သခင်အမိန့်ရှိထားတယ်။နောက်ကုရ်အန်ကဒီဆူရာဝတ်တီနီဝဆိုင်တွန်ဝတူရီစီနီနဝဟာဒလ်ဘလဒ်လ်အမီန်။နောက်ဒီဆူရာမှာလဲပဲဟာဇတ်အဗ်ဒူလာဘင်အဘတ်သခင်ရဲ့တပ်စီရ်ကဝတ်တီန်ဆူရာကဒါစီးရီးယားရှာမ်ကိုပြောတာဝဆိုင်တွန်ဆူရာဒါပါလက်စတိုင်းကိုညွှန်းတာဝတူရီစီနီဆူရာကဒါတူတောင်ရှိတဲ့နေရာကိုရည်ညွှန်းတာဝဟာဒလ်ဘလဒ်လ်အမီန်ဆိုရာကမက္ကာရှိမှုတော်ကိုရည်ညွှန်းတာဆိုပြီးတော့အဗ်ဒူလာဘင်အဘတ်သခင်ကအဲ့ဒီလိုတပ်စီဖွင့်ဆိုထားတယ်။ထပ်ပြီးတော့ဟာဒီစ်တော်တွေကိုကြည့်မယ်ဆိုရင်နော်ဟာဒီစ်တော်မှာဟာဇတ်အဘူဟူရိုင်ရာရာဒီအလာဟူတာလာအန်ဟူသခင်ဆင့်ပြန်တဲ့တမန်တော်မြတ်ကြီးအမိန့်ရှိတယ်။ဘူခါရီကျမ်းရဲ့ riwayat ဖြစ်တဲ့နော်၃နေရာကိုလာတူရှတ်ဒူရီဟာလူအီလာအီလာသလာသတိမဆာဂျစ်နော်ပလီ၃လုံးကလွေပြီးကျန်တဲ့နေရာတွေကိုအီဘာဒတ်ကေနီယတ်နဲ့ခရီးထွက်ခွင့်မရှိဘူး။အဲ့ဒီပလီ၃လုံးကအလ်မစဂျီဒ်အလ်ဟာရာမ်ဝမစဂျီဒ်ရာဆူလ်ဆလလောအလိုင်းဆလမ်ဝမစဂျီဒ်အလ်အခ်ဆာနော်မစဂျီဒ်အလ်ဟာရာမ်ကေမစဂျီဒ်နဗူယေမစဂျီဒ်အလ်အခ်ဆာရေဖြစ်ဒီလိုဒီဟာဒီစ်ကနေဘာတိရလဲဆိုတော့လောကမှာရှိတဲ့ပလီတွေအားလုံးထက်ဒီပလီဝေကျောင်းတော်၃ခုကအထွတ်မြတ်ဆုံးပဲဒီပလီဝေကျောင်းတော်၃ခုကလွှဲရင်ကျန်တဲ့ပလီတွေအားလုံးဟာဒါအစဉ်တန်းတူတူပဲနော်ထွတ်မြတ်မှုချင်းတူတူပဲဒီပလီဝေကျောင်းတော်၃ခုကတော့ဒါအထွတ်မြတ်ဆုံးသောပလီဝေကျောင်းတော်ဖြစ်တယ်ဆိုတာသိရတယ်
နောဟဒီစ်တော်တရမှာအီဗနီမာဂျာချမ်းမာလာရှိတဲ့ဟာဒတ်မိုင်မူနာတခင်မကတမန်တော်ကိုရှောက်ထားတယ်ကုတူယာရဆူလ ल्लाह အဖတီနာဖီဘိတ်တ်လ်မကဒစ်ဘိတ်တ်လ်မကဒစ်နဲ့ပတ်သက်ပြီးဂျမာကိုကိုရောပြောပြပါအဲ့ဒီလိုရှောက်ထားတော့ call တမန်တော်အမိရှိတဲ့အရူဒူလ်မဟရှရီဝလ်မန်ရှရ်ဘိတ်တ်လ်မကဒစ်ကရဲမဟရှရ်နော်စင်းအင်းစစ်စေးမှုခံဖို့အတွက်လူတွေစုယုံမဲ့နေရကယ်မတ်နေကြရင်အဲ့ဒီနေရာလည်းဖြစ်တယ်လို့ဝလ်မန်ရှရ်လူတွေပြန်လဲရှင်ပြန်ထရမယ်နေရာလည်းပဲဖြစ်တယ်ဆိုပြီးတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်အမိရှိခဲ့တယ်အဲ့ဒီဟာဒီသ်မှာပဲတမန်တော်မြတ်ဆလ္လာလာဟူအလัยဟိဆလမ်တဆက်တဲ့အမိရှိတဲ့ဖတ်ဆွတ်လူဖီနော်အဲ့ဒီမှာသွားပြီးနမတ်ဖတ်ပါတယ်ဖအင်နာဆလာတန်ဖီဟီကအလ်ဖီဆလာတင်ဖီဂိုင်ရီနော်အဲ့ဒီမှာဖတ်တဲ့နမတ်စာတခြားနေရာမှာဖတ်တဲ့နမတ်ပေါင်း1000နဲ့ညီမျှတယ်ဆိုပြီးတော့တမန်တော်အမိရှိထားတယ်။အောင်ဟာဒတ်အဘူဇာဂီဖာရီရဒီအလ္လာဟူတာလာအန်ဟုတခင်စင်ပြန်တယ်ဒါလည်းပဲဟိုမွတ်စလင်ကျမ်းရဲ့အဲဘူခါရီကျမ်းရဲ့ရီဝါယတ်ဖြစ်တယ်။တမန်တော်ကိုလျှောက်ထားတဲ့ကိုတော်ပလီဝချောင်းတော်တွေထဲမှာပထမအဦးဆုံးပလီဟာပေပလီလေတမန်တော်အမိတ်ရှိတဲ့မစဂျစ်ဒ်ဟာရမ်ဖြစ်တယ်။နောက်ထပ်ပြီးတော့အဲ့ဒီမစဂျစ်ဒ်ဟာရမ်ပြီးနောက်ဒုတိယမြောက်ပလီကပေဝချောင်းတော်လေတမန်တော်အမိတ်ရှိတဲ့မစဂျစ်ဒ်အက္ခဆာဖြစ်တယ်။ဒါတော့မစဂျစ်ဒ်အက္ခဆာဟာလောကမှာရှိတဲ့ပလီဝချောင်းတော်တွေထဲမှာဒါဒုတိယမြောက်နော်ပလီဝချောင်းတော်အစိုးဆုံးပလီဝချောင်းတော်ဖြစ်နော်နောဟာဒီစ်တော်တရမှာဟာဒတ်အဘူဇာဂီဖာရီတခင်ပဲစင်ပြနေတရက်ပါဖြစ်လဲဆိုတော့ကျွန်တော်တို့ဒီညင်းနေကြတချို့ကပြောတယ်မစီနဘူရပူပြီးထွန်မြတ်တယ်တချို့ကပြောတယ်မစီဒီအက္ဆာကပူပြီးထွန်မြတ်တယ်ဒါတော့အဲ့ဒီအချိန်တမန်တော်မြတ်ကြီးဆလောဆံရောက်လာရောက်လာပြီးတမန်တော်အမိတ်ရှိတယ်မစီဒီနဘူရဲ့နမတ်တစ်ချိန်ဟာမစီဒီအက္ဆာရဲ့နမတ်လေးချိန်ထပ်ပူပြီးတော့ထွန်မြတ်တယ်အဲ့ဒီလိုအမိတ်ရှိပြီးတဲ့နောက်တမန်တော်ဆက်ပြီးတော့မစဂျစ်အက္ဆာရဲ့ထွန်မြတ်မှုကိုတင်ပြတယ်။မစဂျစ်အက္ဆာဟာဘလောက်တောင်နမတ်ဖတ်ဖို့ကောင်းတဲ့နေရာဖြစ်မလဲတဲ့လူတစ်ယောက်ကညင်းရဲ့ကျူးလောက်နော်မြေလေးတစ်ခုပိုင်နေအဲ့ဒီမြေကနေမစဂျစ်အက္ဆာကိုလှမ်းမြင်ရတယ်ဆိုရင်သူတလောကလုံးကိုပိုင်တာထပ်ပူပြီးတော့တာတယ်။တလောကလုံးမှာရှိတဲ့အရာတွေထပ်ပူပြီးတော့တာတယ်။အဲ့ဒီမြင်းကိုချီတဲ့ကျူးလောက်ပိုင်နေမြေကြီးလေးအဲ့ဒီမြေကြီးကနေမစဂျစ်အက္ဆာကိုလှမ်းတာမြင်ရမယ်ဆိုရင်တလောကလုံးကိုပိုင်တာထပ်ပူပြီးတာတယ်ဆိုပြီးတော့ဓမ္မရမကြီးဆလ္လာလာဟူအလัยဟိဆလမ်အမိရှိတော်မူတယ်။နောက်မစဂျစ်အက္ဆာဟာကျွန်တော်တို့အတွက်နော်ပထမကေဘလာကြီးအောက်ဝလို့ခေါ်တဲ့ပထမကေဘလာဖြစ်တမန်တော်ဆလ္လာလာဟူအလัยဟိဆလမ်ရဲ့နော်မက္ကာရဲ့တတံမှာကိုမဒီနာရွှေမြို့တော်ကိုတမန်တော်ရောက်ပြီးတော့16လအတူမဟုတ်18လလောက်တမန်တော်ဆလ္လာလာဟူအလัยဟိဆလမ်ကမစဂျစ်အက္ဆာဘက်ကိုလှည့်ပြီးတော့တမန်တော်နမတ်ဖတ်ခဲ့တယ်အဲ့ဒီနောက်ပိုင်းမှာအလ္လာရှင်မတ်တခင်ရဲ့ဘက်ကနေမစဂျစ်ဟာရမ်ဘက်ကိုလှည့်ပြီးနမတ်ဖတ်ဖို့အမိန့်ကြခဲ့တယ်ဒါတော့မစဂျစ်အက္ဆာဟာနော်ကျွန်တော်တို့အတွက်ဒါပထမကေဘလာဖြစ်တယ်နောက်တစ်ချက်ကတမရမဆလလာဟူအလัยဟိဆလမ်မေရာ့ဂျ်ခရီးကိုသွားတယ်မေရာ့ဂျ်ခရီးမှာနှစ်ပိုင်းရှိတဲ့တစ်ပိုင်းကအစ္ဆရာလို့ခေါ်တဲ့မစဂျစ်ဒ်ဟာရမ်ကနေမစဂျစ်ဒ်အက္ဆာတိဒါဒုနီယာအတွင်းနော်မြေပြင်ခရီးပေါ့နောက်တစ်ပိုင်းကမစဂျစ်ဒ်အက္ဆာကနေနော်မူကောင်းကင်အလ္လာရှင်မတ်သခင်ရဲ့အရှေအတိဒါကမေရာ့ဂျ်လို့ခေါ်တဲ့ကောင်းကင်ဘုံခရီးဒါတော့နော်တမန်တော်ကြီးဆလောဆမ်ကနော်ဒီမြေပြင်ခရီးမှာမစဂျစ်ဒ်အက္ဆာကိုတမန်တော်သွားခဲ့တယ်အဲ့ဒီမှာတမန်တော်ဆလောဆမ်နဗီတမန်တော်တွေကိုဥဆောင်ပြီးနမတ်တင်ခဲ့တယ်အဲ့ဒီနောက်တမန်တော်ဆလောဆမ်ကောင်းကင်ဘုံခရီးကိုဆက်ပြီးထွက်ခွာတယ်ဆိုတော့နော်အစ္စရာလို့ခေါ်တဲ့မြေပြင်ခရီးရဲ့အဆုံးသတ်နဲ့မေရာ့ဂျ်လို့ခေါ်တဲ့ကောင်းကင်ခရီးရဲ့အစဟာလည်းပဲမစဂျစ်ဒ်အက္ဆာဖြစ်တယ်နောက်ဒီမစဂျစ်အက္ဆာတီရှိယာဒီတေတာဒီပဝင်းကျင်ဟာနဗီတမန်တော်ရဲ့ဌာနေဖြစ်တယ်နဗီတမန်တော်ရဲ့ဟစ်ဂျရ်လုပ်ပြီးတော့တတိတသန့်ပြောင်းရွှေ့ခဲ့တဲ့နေရာဖြစ်နဗီတမန်တော်ရဲ့နော်နေထိုင်ခဲ့တဲ့နေရာတွေဖြစ်နော်နဗီတမန်တော်တွေထဲမှာနော်တမန်တော်အီဗရာဟိမ်အလัยဟိဆလမ်ဒီတေတာကိုဟစ်ဂျရ်လုပ်ခဲ့တယ်ဒီတိုင်းပဲနော်တမန်တော်ယာကုဘ်အလัยဟိဆလမ်ကွယ်လွန်မကွယ်လွန်ခင်မှာမှာခဲ့တယ်ငါကွယ်လွန်သွားရင်ငါရဲ့ဂျနာဇာကိုထမ်းယူလာပြီးတော့ဒီတေတာမှာလာပြီးတော့တဖန်ဖို့အတွက်တမန်တော်ယာကုဘ်အလัยဟိဆလမ်ရဲ့မာတမ်းမှုအတိုင်းပဲနော်တမန်တော်ယာကုဘ်အလัยဟိဆလမ်ရဲ့သားတွေကဂျနာဇာကိုထမ်းယူလာပြီးတော့ဒီတေတာမှာလာပြီးတဖန်လုပ်ခဲ့ဒီတိုင်းပဲတမန်တော်အစ္ဆာကအလัยဟိဆလမ်တမန်တော်ယူဆုဖ်အလัยဟိဆလမ်ဒီတေတာမှာနေထိုင်ခဲ့တယ်ဒီတိုင်းပဲနော်တမန်တော်မူဆာအလัยဟိဆလမ်ဆိုရင်နော်အလက်စီမှာဒူအာလုပ်ခဲ့တယ်
ตุลมักดิสเนอันนี้ตรงนี้อามาอัลลาชิมัตตะเคนมิมิเยกะบาร์โกทาชีโบเนาะอัลลาชิมัตตะเคนดุอาโกกะบูลลุกเฮเรดีไทม์เมตมะโนซักรียาอะลัยอิสลามตะมะโนยะฮยาอะลัยอิสลามเนาะดีมัสยิดอักซามาณีไทงเกเรดีไทม์เมมารยัมตะเคนมาดีตีตามาเบอีซาอะลัยอิสลามโกพวามิงเกเรตะมะโนอีซาอะลัยอิสลามดีตีตามาเบณีไทงเกเรดีตีตากะณีเบตะมะโนอีซาอะลัยอิสลามโกอัลลาชิมัตตะเคนမိုးကောင်းကင်ကိုခေါ်ယူတော်မူခဲ့တယ်။နောက်တနေ့ကီယာမတ်နီးလာတဲ့အချိန်ကျရင်တောင်းအစ္စာအလိုင်စတမ်ကိုဒီတိတမှာပဲအလရှိမတ်တခင်ပြန်ပြီးတော့နောက်ဆင်းသက်စီတော်မူမယ်။အစ္စာအလိုင်စတမ်ကအဲ့ဒီဒေတာမှာရှိတဲ့အခုနလွတ်ဆိုတဲ့ကျွန်တော်တင်ပြခဲ့တဲ့မြို့ရဲ့ဂိတ်ပေါ်မှာတကြာလကိုတုတ်တင်ရှင်းလင်းတော်မူမယ်။နောက်ဒီတိတ်ဒီတိတမှာပဲတမန်တော်ဒါဝုဒ်အလိုင်စတမ်ကအင်မတန်အင်အားကြီးပြီးစိုးသွမ်းနေတဲ့ရန်သူကြီးဂျာလုဒ်ကိုနောက်နှိမ်နှင်းခဲ့တဲ့တမန်တော်ဒါဝုဒ်အလိုင်စတမ်နဗီအဖြစ်နဲ့ကောနော်ရှင်ဘရင်အဖြစ်နဲ့ကောဒီဒေတာကနေတိုင်းပြည်တွေကိုအုပ်ချုပ်ခဲ့ဒီတိုင်းမဲ့တမန်တော်ဒါဝုဒ်အလိုင်စတမ်ကနောက်ပိုင်းမှာတားတော်ဖြစ်တဲ့တမန်တော်ဆူလိုင်မန်အလိုင်စတမ်ကဒီဒေတာကနေပဲကဘာကြီးတစ်ခုလုံးကိုအုပ်ချုပ်ခဲ့တယ်တမန်တော်ဆူလိုင်မန်အလိုင်စတမ်ရဲ့လက်ထံမှာပဲဒီမစဂျီဒ်အက္ဆာကိုတည်ဆောက်ခဲ့တယ်ဒါကြောင့်ဒီဒေတာဟာနဗီတမန်တော်ပေါင်းများစွာနဲ့ပတ်သက်ဆက်နွယ်နေတဲ့ဒေတာဖြစ်တဲ့နဗီတမန်တော်ရဲ့ဘာရကတ်တွေများမြောင်စွာရှိနေတဲ့ဒေတာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်လည်းပဲကျွန်တော်တို့မွတ်စလမန်တိုင်းဟာမိမိတို့ရဲ့နဗီတမန်တော်တွေရဲ့အယက်ဒေတာဖြစ်တဲ့ဒီဒေတာကိုချစ်မြတ်နိုးတဲ့မစဂျီဒ်အက္ဆာကိုအင်မတန်မြတ်နိုးတန်ဖိုးထားတယ်။နောက်ဒီတော့မစဂျီဒ်အက္ဆာလည်းပဲကျွန်တော်တို့နှလုံးသားတွေကနောက်နေရာတစ်ခုပဲမွတ်စလမန်တိုင်းရဲ့ရှင်မှာနော်ကာဘာကျောင်းတော်ကြီးကိုဘလို့သွားပြီးတွေ့မြင်ခြင်းလဲဖူးမြော်ခြင်းလဲအဲ့ဒီအတိုင်းပဲမစီနဘွေကိုသွားပြီးတမန်တော်ကြီးဆလလောအလိုင်စတမ်ကိုဘလို့ဇီယာရတ်လုပ်ခြင်းလဲအဲ့ဒီအတိုင်းပဲမစဂျီဒ်အက္ဆာကိုသွားပြီးတော့နဗီတမန်တော်ကြီးရဲ့နော်ဘာရကတ်တီအငွေ့အသက်တီကိုသွားပြီးတော့နော်ရယူခြင်းနဲ့ဆန္ဒကျွန်တော်တို့အားလုံးမှာရှိကြတာပဲလေးစားတဲ့မိတ်ဆွေညီနောင်များခင်ဗျာဒီတော့နော်ဒီမစီဒီအက္ဆာနဲ့ပတ်သက်ပြီးတမန်တော်မြတ်ကြီးဆလလောအလိုင်စတမ်ကဝါဖတ်မဖြစ်ခင်ကတည်းကတမန်တော်အမိရှိခဲ့တယ်။များမကြာမီမစီဒီအက္ဆာဒီနော်မွတ်စလမန်တွေရဲ့လက်ထဲကိုရောက်ရှိလာလိမ့်မယ်။တမန်တော်မြတ်ကြီးဆလလောဆံရှိနေတဲ့အချိန်မှာမစီဒီအက္ဆာကနော်ဒီရောမရဲ့အုပ်ချုပ်မှုအောက်မှာရှိပြီးတော့ယဟူဒီတွေဒီဒေသမှာနေထိုင်နေကြ။တမန်တော်မြတ်ဆလလောအလိုင်စတမ်ဝါဖတ်ဖြစ်ပြီးတဲ့နောက်နော်ဟီဂျီရီ14ခုနော်တမန်တော်ဝါဖတ်ဖြစ်ပြီး၄နှစ်အကြာမှာပဲဟာဇအူမာရာဒီအလာဟူတာလာအန်ဟူတခင်ကစစ်တပ်တက်လွှတ်လိုက်တယ်။ဟာဇရတ်အဘူအူဘိုင်ဒါအီဘနူလ်ဂျာရာရာဒီအလာဟူတာလာအန်ဟူတခင်ကိုဦးဆောင်ပြီးတော့အဲ့ဒီစစ်တပ်ကနော်ဒီမစဂျီဒ်အက္ဆာတီရှိယာဒေတာကိုနော်ရက်40ဝိုင်းပြီးတဲ့နောက်ဆုံးယဟူဒီတွေထွက်လာပြီးလာညှိတယ်။ကျွန်တော်တို့ဒီမြို့ကိုအမ်နော်တခုတော့ရှိတယ်မွတ်စလမန်နေကခလီဖာကြီးကိုရိုင်းတော့လာခဲ့ပါဒီတော့ဟာဇတ်ဥမာရ်ကခေခါမှာဟာဇတ်ဥမာရ်အောင်နိုင်ခဲ့တဲ့ဒေတာတွေအများကြီးပဲသို့ပေမဲ့ဟာဇတ်ဥမာရ်ဘေဒေတာကိုမှကိုရင်သွားပြီးတော့မယူခဲ့ဘူးနော်သို့ပေမဲ့မစဂျီဒ်အက္ဆာရဲ့အရေးပါမှုအပေါ်မှာဟာဇတ်ဥမာရ်တခင်ကိုရင်လာခဲ့နော်ဒီဖြစ်ရကျွန်တော်တို့အားလုံးကြားပူးလိမ့်မယ်ဟာဇတ်ဥမာရ်တခင်နော်ကျွန်ဖြစ်တဲ့သူနဲ့အတူလာတယ်နော်လမ်းမှာကလုံးနှစ်ကောင်းနေနော်တကောင်ပဲကြံတော့တယ်နော်ဒီတော့ဟာဇတ်ဥမာရ်နဲ့ကျုံနဲ့တလှည့်စီစီတယ်ဟာဇတ်ဥမာရ်ကအင်ဂျီမှာနော်အပေါက်အဖာတွေဖြစ်နေတယ်အဲ့ဒီလိုနဲ့အဲ့ဒီပုံစံနဲ့နော်ဒီမစဂျီဒ်အက္ဆာရှိယာဒေတာကိုဝင်လာတယ်နော်ဝင်လာတဲ့အခါနော်ကလုံးအပေါ်မှာကျုံဖြစ်ပြီးတော့နော်ကလုံးဘီနာကနေလမ်းလျှောက်လာနေတဲ့သူကဟာဇတ်ဥမာရ်တခင်ကြီးခလီဖာကြီးဖြစ်ဒီတော့ဒီယဟူဒီပညာရှင်တွေကဒီမြင်ကွင်းကိုမြင်ပြီးတော့တော်ဝင်းသားနော်ဘာဖြစ်လို့လဲဆိုတော့သူတို့ကျမ်းသာတွေမှာနော်ကြိုတင်ပြီးနော်ဒီအချက်ပါတယ်နော်ဒီလိုပုံကိုဒီလိုမျှတတဲ့ခေါင်းဆောင်ကနော်ဒီမစဂျီဒ်အက္ဆာကိုရယူလိုက်လိမ့်မယ်သူ့ရဲ့အဝိအစားဘလို့သူ့ရဲ့အနေထိုင်ရဘလို့ဒီတော့ကြိုတင်ပါထားတဲ့အချက်နဲ့ဟာဇတ်ဥမာရ်တခင်နဲ့လုံးဝတိုက်ဆိုင်နေရောပဲအင်မတန်ဝမ်းပန်းတသာလူလူလတ်လတ်နဲ့ကိုသူတို့တွေဒီမျိုးကိုဟာဇတ်ဥမာရ်တခင်ကိုအပ်လိုက်တယ်နော်ဟာဇတ်ဥမာရ်တခင်ကိုအပ်ပြီးတော့နောက်ပိုင်းမှာဟာဇတ်ဥမာရ်တခင်ကယဟူဒီတွေနစတာနီတွေကိုမောင်းမထုတ်ခဲ့ဘူး။နောက်သူတို့ကိုအဲ့ဒီမြို့မှာဆက်လက်ပြီးတော့နေထိုင်ခွင့်လည်းပဲဟာဇတ်ဥမာရ်တခင်ပေးခဲ့တယ်။ဒီတော့ဟာဇတ်ဥမာရ်တခင်နောက်အောင်နိုင်ခဲ့တဲ့နှစ်ကဟီဂျီရီခုနှစ်နဲ့ကြည့်မယ်ဆိုရင်14ခုနှစ်ခရစ်တက္ကရီနဲ့ကြည့်မယ်ဆိုရင်636ခုနှစ်အဲ့ဒီဟာဇတ်ဥမာရ်တခင်အောင်နိုင်ခဲ့တဲ့အဲ့ဒီ636ခုနှစ်ကနေနော်1948ခုနှစ်ပေါ့နော်လွန်ခဲ့တဲ့20ရာစုတည်းက1948ခုနှစ်အထိစုစုပေါင်းအဲ့ဒီကြားထဲမှာနှစ်ပေါင်း1300ရှိတယ်
ဲ့ဒီ2300မှာဒီဂျာကာလာလေးတစ်ခုပဲအဲ့ဒီဂျာကာလာကလည်း290ဆွန်းဆွန်းလေး92နှစ်အဲ့ဒီ92နှစ်လောက်ပဲယေဟူဒီနဆရာနီလက်ထဲကိုပြန်ပြီးရောက်ခဲ့တယ်။ကျန်တဲ့တောက်လျှောက်1200ကျော်ကမွတ်စလမန်တွေရဲ့လက်ထဲမှာပဲနော်ဒီမစီဒီအက္ဆာဟာရှိခဲ့တာဖြစ်တယ်။ဒီတော့ခရစ်636ခုနှစ်ကနေစပြီးတော့ဒီတော့မွတ်စလမန်တွေရဲ့လက်ထဲမှာနော်ရောက်ရှိလာပြီးတဲ့နောက်နော်ခိအဆက်ဆက်မွတ်စလမန်ကောင်းဆောင်နေနော်အပါစီခိရှိတယ်နော်အိုမယာခိအဲ့ဒီမတိုင်ခင်မှာရှိခဲ့တယ်တောက်လျှောက်မွတ်စလမန်ကောင်းဆောင်နေဟာနော်မစီဒီအခ္ဆာကိုတိဆောက်မှုတွေတူချဲ့မှုတွေနော်တိုးတက်အောင်ပြုလုပ်ခဲ့တယ်ဒါမဲ့ခိတိုင်းမှာဒီယေဟူဒီနဆရာနီကပုံစံမျိုးစုံနဲ့မစီဒီအခ္ဆာကိုပြန်လည်ရယူဖို့ကြိုးစားခဲ့တယ်နော်အဲ့ဒီလိုနေခရစ်တက္ကရာ1905ခုနှစ်ကိုရောက်လာတော့အဲ့ဒီအချိန်ပုပ်အာဘန်ဆိုတာကဒုတိယမြောက်ပုပ်ပေါ့။နော်သူကနေပြီးတော့လှုံ့ဆော်လာတယ်။နော်ငါတို့ဟာအီဆာအလိုင်စလမ်ကနော်ကဘာတီရှိယာနော်ဒီဒေသကိုမွတ်စလမန်တွေရဲ့လက်ထက်ကနေပြန်ပြီးတော့ရယူမယ်ဆိုပြီးတော့အဲ့ဒီလိုနဲ့သူကလှုံ့ဆော်မှုတွေလုံရင်းနဲ့နော်သူပြန်ပြီးတော့စစ်စင်ရေးတွေလှုပ်လာတယ်။နော်အဲ့ဒီစစ်စင်ရေးတွေမှာသူတို့အင်အားအလုံးအရင်းနဲ့နော်သူတို့ဝင်လာပြီးတော့1099ခုနှစ်မှာခရစ်တက္ကရာ1099မှာသူတို့တွေဟာမစီဒီအခ္ဆာကိုဝင်လိုက်နိုင်တယ်ဝင်လိုက်ပြီးတော့သူတို့တွေကအဲ့ဒီမစီဒီအခ္ဆာတစ်ခုလုံးကိုသူတို့ရဲ့အုပ်ချုပ်မှုဖြစ်သွားပြီးဆိုပြီးတော့သူတို့ကျင်ညာလိုက်တယ်အဲ့ဒီနောက်ပိုင်းမှာတော့ဒီဆလီဘီဒီနဆရာနီတွေရဲ့လက်ထက်မှာ290ဝန်းကျင်မစီဒီအခ္ဆာရောက်သွားခဲ့တယ်နော်အဲ့ဒီလိုနေနဲ့အလရှမတ်တခင်နော်ဒီမစီဒီအခ္ဆာကျောင်းတော်ကြီးကိုပြန်လည်ရယူနိုင်ဖို့စุลတန်ဆလာဟူဒင်အယူဘီဆိုရဲနော်ပုဂ္ဂိုလ်ကြီးကိုအလရှမတ်တခင်ဒုနီယာမှာဖွားမြင်စေခဲ့နော်စุลတန်ဆလာဟူဒင်အယူဘီရဲ့လက်ထက်မှာနော်စุลတန်ဆလာဟူဒင်အယူဘီကနောက်တစ်ဖက်မှာရှိတဲ့ရှင်ဘီယင်နော်စุลတန်အီမာတူဒင်စန်ဂီတူယေတာစุลတန်နူရူဒင်စန်ဂီနော်စားတဲ့သူတွေနဲ့ပူးပေါင်းပြီးတော့နော်ဒီမစီအခ္ဆာကိုပြန်လည်ရယူဖို့ကြိုးစားတယ်ခရစ်1189ခုနှစ်မှာပြန်ပြီးတော့ဒီနဆရာနီလေးနဲ့ဆุลတန်ဆလာဟူဒင်အယူဘီဦးဆောင်တဲ့စစ်တပ်နဲ့စစ်ပွဲအကြီးကြီးဖြစ်နော်အဲ့ဒီစစ်ပွဲမှာနှစ်ဖက်လုံးအကြအင်မတန်မှကိုပဲများခဲ့မွတ်စလမန်နေဘက်ကလည်းအင်မတန်များစွာရှဟစ်ဖြစ်ခဲ့နော်အဲ့ဒီအချိန်ဆလီဘီတွေကနော်ဒီဘိုက်တူလ်မက်ဒစ်ကအနီးနာမှာအင်မတန်ကြီးတဲ့နော်ခံတက်ကြီးတွေကိုတိဆောက်ခဲ့တယ်သို့ပေမဲ့လည်းပဲဆุลတန်အလတ်ဆလာဟူဒင်အယူဘီရဲ့စစ်တပ်ကအဲ့ဒါတွေကိုအောင်းအောင်းမြင်းမြင်းသိမ့်ပိုက်ပြီးတော့နော်ဒီဟီဂျရီခရစ်တက္ကရာ1189ခုနှစ်မှာပြန်လည်ပြီးတော့မစီဒီအခ္ဆာမှာအစ္စလာမ်ရဲ့အလံကိုလွှင့်ထူနိုင်ခဲ့တယ်ဒေသဆိုင်အဲ့ဒီနေ့ကလည်းပဲနော်ရဂျပ်လ28ရက်နေ့ဖြစ်နေတယ်ဒီတော့တိုက်တိုက်ဆိုင်ဆိုင်ပေါ့အဲ့ဒီ28ရက်နေ့ဆိုတာဒါမေရာညဖြစ်နိုင်တဲ့ညတွေကတခုပဲဒီတော့အဲ့ဒီညမှာအဲ့ဒီနေ့မှာပဲနော်ဆุลတန်ဆလာဟူဒင်အယူဘီကနှစ်ပေါင်း90ကျော်ဆုံးရှုံးထားတဲ့နော်မစီဒီအခ္ဆာကိုပြန်လည်ပြီးတော့ရယူနိုင်ခဲ့တယ်နောက်ပိုင်းမှာတော့တောက်လျှောက်မွတ်စလမန်တွေရဲ့အုပ်ချုပ်မှုအောက်မှာရှိခဲ့တယ်အဲ့ဒီနောက်ပိုင်းအော်တိုမန်အင်ပါယာခေတ်ကောင်းလာတဲ့အခါမှာလည်းပဲနော်အော်တိုမန်အင်ပါယာရဲ့လက်အောက်မှာအင်မတန်မှကိုပဲဒီနော်ပါလက်စတိုင်းဝန်ကျင်ဒီဂျေရုဆလင်ဒီမစီဒီအခ္ဆာဝန်ကျင်နေအင်မတန်တိုးတက်ခဲ့နော်အင်မတန်မှကိုပဲဒီခီလာဖတ်တီအော်စမာနီရဲ့ဒီအော်စမာနီဘုရင်တွေကတော်တော်လေးကိုမှမစီဒီအခ္ဆာကိုအထွတ်မြတ်ထားပြီးသူတို့တွေတိုးတက်အောင်အုပ်ချုပ်ခဲ့အဲ့ဒီလိုနေနဲ့အဲ့ဒီအချိန်ကာလတွေမှာတော့တောက်ရှောင်းမွတ်စလမန်နေရဲ့လက်ထဲမှာပဲနော်ယေဟူဒီနဆရာနီအနာကိုကတ်လို့မရောက်သို့ပေမဲ့နောက်ပိုင်းမှာနော်ဒီအော်တိုမန်ဘုရင်တွေကတပါဖြစ်တဲ့နော်ခလီဖာဆလီမ်ဥစမာနီဆိုတာနော်သူကနေပြီးတော့ပထမဦးဆုံးယေဟူဒီတွေကိုနော် invite လုပ်ခဲ့တယ်ဖိတ်ခဲ့တယ်နော်မစီဒီအခ္ဆာကိုလာပြီးတော့လေဖို့အတွက်မစီဒီအခ္ဆာမလာပြီးတော့သူတို့တွေလည်းပဲလှည့်ပတ်ဖို့အတွက်အဲ့ဒီလိုနဲ့ယေဟူဒီတွေအဲ့ဒီမှာပြန်ပြီးတော့စပြီးခြေချခွင့်ရဒါမဲ့ဒီယေဟူဒီနဆရာနီတွေကနီယက်ကပါလေသူတို့တွေပြန်ပြီးဒါကိုအပိုင်သိမ့်ခြင်းနဲ့သူတို့လက်ဝဲပြန်ယူခြင်းနော်အဲ့ဒီအတွက်သူတို့ကနော်အလေလာယုံတွေမကောက်အုပ်စုလိုက်လာအခြေချပုံနေထိုင်မှုသူတို့ကြိုးစားတယ်အဲ့ဒီလိုနေနဲ့ဆุลတန်အဗ်ဒุลဟမစ်ဆာနီဆိုတာကဒါအော်တိုမန်ကနော်ဘုရင်တပါနောက်ဆုံးဘုရင်တွေကတပါပေါ့နော်သူတို့ဒီဆุลတန်အဗ်ဒุลဟမစ်ဆာနီရဲ့လက်ထက်မှာနော်ဆุลတန်အဗ်ဒุลဟမစ်ကဒီလိုအမိတ်ထုတ်လိုက်တယ်အုပ်စုလိုက်ပြောင်းရွှေ့လာတာကိုလုံးဝလက်မခံဘူးလဲပတ်ဖို့အနေနဲ့၃လနေထိုင်ခွင့်ပြုမယ်နော်အဲ့ဒါကလွယ်ပြီးလုံးဝအပူနေထိုင်ခွင့်မပေးနိုင်ဘူးဆိုပြီးတော့အမိတ်ထုတ်လိုက်နော်အဲ့ဒီအချိန်မှာ
နော်ဒီယဟူဒီတွေဘက်ကနေပြီးတော့နော်သူတို့ကအင်တာမောက်ကိုပဲများပြားတဲ့ရွှေတွေနော်ရွှေကတောင်းတောင်းမဟုတ်ဘီလီယံနဲ့နော်ချီတဲ့ရွှေပေါင်တွေကိုနော်ပေးမယ်ပေးပြီးတော့ဒီနော်ဒီမစစ်တဲ့အက္ဆာရှိတဲ့ဒီဒေသတွေကိုဝယ်မယ်ဆိုပြီးတော့ဆူလ်တန်အဗ်ဒူလ်ဟမီဒ်စီကနေကန့်လန့်တိုးပေမဲ့အဲ့ဒါကိုဆူလ်တန်အဗ်ဒူလ်ဟမီဒ်ကလုံးဝကိုပြက်ပြက်တတငင်းလိုက်တယ်ဆူလ်တန်အဗ်ဒူလ်ဟမီဒ်ကနော်ဒီလိုပြန်ပြီးသူတို့ကိုအဖြေပေးလိုက်တယ်ပါလက်စတိုင်းကနော်မြေတထွားကိုတောင်မှနော်မရောက်နိုင်ဘူးမြေတထွားကိုတောင်မှမပေးနိုင်ဘူးဒါကကျွန်တော်ပိုင်တဲ့မြေမဟုတ်နော်ကျွန်တော်ရဲ့မွတ်စလမန်ညီနောင်တွေပိုင်တဲ့မြေသူတို့တွေရဲ့သွေးနဲ့ဒီမြေကိုသူတို့တွေရယူခဲ့တာနော်ဒီတော့ဒီမြေကိုတထွားတောင်မှရဖို့ယူဖို့ဝယ်ဖို့မစင်းသာနဲ့ဆိုပြီးတော့ပြက်ပြက်တတငင်းလိုက်တယ်အဲ့ဒီနောက်ပိုင်းမှာတော့ဒီနော်ဒီဆူလ်တန်အဗ်ဒူလ်ဟမီဒ်အပေါ်မှာဒီနဆရာနီတွေယဟူဒီတွေအထူးဖြစ်နော်ပြည်တိုင်ကနေပြီးတော့အင်တာမောက်ကိုပဲအညှိုးထားပြီးတော့အဲ့နောက်ပိုင်းမှာအာရဗ်နဲ့တူရကီကြားမှာသွေးကွဲအောင်ပုံစံမျိုးစုံနဲ့လှုံ့ဆော်တယ်လှုံ့ဆော်ရင်းနဲ့နောက်ပိုင်းမှာအာရဗ်တွေကလည်းပြန်ပြီးခွဲထွက်ဖို့အတွက်တောင်းဆိုမှုတွေဖြစ်လာတယ်အော်တိုမန်အင်ပါယာလည်းတော်တော်လေးချိနဲ့လာတယ်1922နောက်ပိုင်းမှာဒီအာရဗ်တိုင်းပြည်တွေအတွင်းထဲမှာဗြိတိရှားတွေဟာလွတ်လပ်စွာစိုးမိုးချေလည်လာပြီးတဲ့နောက်ပိုင်းသူတို့ဟာဒီပါလက်စတိုင်းဒေသတွေကိုယဟူဒီတွေကိုတအုပ်စီတအုပ်စုပြီးတအုပ်စုသွင်းခဲ့တယ်။နောက်ပထမဆုံးအတုံးမှာစုပေါင်းယဟူဒီ 9,000 နဲ့ 9,000 လောက်ဝင်လာခဲ့တယ်။တဖြည်းဖြည်းထပ်ထပ်ပြီးတော့တတုပ်ပြီးတတုပ်ဝင်လာရင်းနဲ့1948ခုနှစ်မှာနော်ယဟူဒီပေါင်း64,600လောက်ကဒီပါလက်စတိုင်းဒေသအတွင်းထဲမှာသူတို့နေရာယူပြီးသွားပြီ။အဲ့တော့တစ်ဖက်မှာရှိတဲ့ဒီပါလက်စတိုင်းမွတ်စလမန်တွေကယဟူဒီတွေအလုံးနဲ့အရင်ဝင်လာပြီးတော့ဒီလိုနေရာလာယူနေတာတွေကိုဘလို့မှလက်မခံနိုင်တော့တဲ့အခါတော့ဒီမှာအစ္စရေးအာရဗ်စစ်ပွဲဆိုပြီးတော့1940ကျော်အဲ့ဒီ48ဝန်းကျင်မှာဖြစ်ခဲ့တယ်နော်အဲ့ဒီမှာစစ်ပွဲတွေအကြီးအကျယ်ဖြစ်ပြီးနောက်ဆုံးဒီကိစ္စကိုဗြိတိရှားကနော် United Nation UN ကိုကုလသမဂ္ဂရဲ့ Assembly မှာတွားပြီးတော့တင်ပြလိုက်တော့နောက်ဆုံးကုလသမဂ္ဂနေပြီးတော့ဒါဟာနော်ပါလက်စတိုင်းမွတ်စလမန်တွေနဲ့နော်ယဟူဒီတွေနဲ့အစ္စရေးနဲ့နော်နေမီခွဲဝေပြီးတော့နေထိုင်ဖို့အတွက်အဲ့ဒီလိုဆုံးဖြတ်သတ်မှတ်ရကနေဒီပြဿနာကနော်မငြိမ်ပဲနဲ့အခုတတိဒီပြဿနာအခုတတိတိုင်ရှိနေတာဖြစ်နေတယ်တဖြည်းဖြည်းနဲ့နော်လူအရေးတော်များလာတဲ့ယဟူဒီအုပ်စုကြီးကအခုဆိုရင်ပါလက်စတိုင်းရဲ့နေမြေတတော်များများကိုသူတို့တွေသိမ်းပိုက်ပြီးတဲ့အပြင်နော်မစီဒီအက္ဆာကြီးတစ်ခုလုံးကိုလည်းပဲသူတို့ရဲ့လက်ထဲမှာပဲသူတို့ရဲ့စိုးမိုးချေလည်မှုအောက်မှာပဲသူတို့ထားပြီးတော့နော်နှီးမျိုးစုံနဲ့ပါလက်စတိုင်းမွတ်စလမန်တွေကိုနော်အနိုင်နေကျင့်ပြီးတော့နောက်ဆုံးနှုံးဝနေလို့ထိုင်လို့မရဘဲနဲ့ဒီဒေသကနေအပိတိုင်ထွက်ခွာသွားဖို့အထိကျိုးစားနေတယ်သူပဲလည်းပဲပါလက်စတိုင်းမှာရှိတဲ့မွတ်စလမန်တွေကလည်းနော်ဒီဘလောက်ပဲဒုက္ခခံရဒီမစီဒီအက္ဆာရဲ့ချစ်စိတ်နဲ့သူတို့ဟာနော်ဘလောက်ပဲနော်ဒုက္ခထဲမှာရောက်နေပါစေသူတို့လုံးဝမထွက်ခွာပဲနဲ့မဖယ်ပဲနဲ့နော်အခုတတိတွန်းလှန်တိုက်ခိုက်နေကြတယ်ဒီတော့ရှေ့ဆက်ပြီးမစီဒီအက္ဆာနဲ့နော်ဒီပါလက်စတိုင်းနဲ့အစ္စရေးကြားမှာဘာဆက်ဖြစ်မလဲဒါနဲ့ပတ်သက်ပြီးဟာဒီသ်စတိုရီကိုကြည့်မယ်ဆိုရင်တမရမတ်ဆလောဆမ်ကြိုတင်ပြီးတော့အမိန့်ရှိခဲ့တဲ့ဟာဒီသ်စတိုရီရှိတယ်မွတ်စလင်ချမ်းရဲ့ရီဝဲတဘုတ်ရှိတဲ့ဟာဒတ်အဘူဟူရိုင်ရာရာဒီယัลလာဟူတာလာအနုတကင်ဆင်ပြန်တယ်လာတကူမူဆာအတူဟတ်တာယူကာတီလလ်မွတ်စလီမူနလ်ယဟူဒ်နော်ဒီအချိန်ထိကီယာမတ်ဖြစ်မှာမဟုတ်ဘူးတဲ့နော်ဘေးအချိန်ထိလဲဆိုရင်မွတ်စလမန်နေနဲ့ယဟူဒီနေနဲ့ဆစ်ဖြစ်ကြမှာဖာယကတူလူဟူမူလ်မွတ်စလီမူနာနော်နောက်ဆုံးမွတ်စလမန်တွေကယဟူဒီတွေကိုနော်တတ်ဖြတ်လိမ့်မယ်ဟတ်တာယခတ်တဘီအလ်ယဟူဒီယူမင်ဝရာအလ်ဟဂျရီဝရှဂျရ်ဒီတော့ကြောက်တုံးနေနဲ့အပင်နေရဲ့အနောက်မှာယဟူဒီတွေတွားပြီးတော့ပုံမယ်ပုံတဲ့အခါဖယကူလ်အလ်ဟဂျရူအဝိရှဂျရ်အဲ့ဒီကြောက်တုံးနေနဲ့အပင်နေကားတဲ့နော်အတန်ထွက်ပြီးစကားပြောမယ်ယာမွတ်စလင်မူယာအဗ်ဒလ္လာနော်အိုဟေးမွတ်စလင်ဟေးအလ္လာဟ်ရဲ့ဘန်ဒါဟာဒါယဟူဒီယွန်ဒီမှာယဟူဒီရှိနေတဲ့ခလ်ဖီငါရဲ့အနောက်မှာဖတာအလာဇမ်ဘာဖကတုလ်ဟူအဲ့ဒီယဟူဒီကိုတတ်ဆန်းပါဆိုပြီးတော့အဲ့ဒီအပင်နေကြောက်တုံးနေကတော့အဲ့ဒီလိုပြောလိုက်မယ်ဆိုပြီးတော့တမရမဆလောဆမ်အမိတ်ရှိခဲ့တယ်နောက်ဟာဒီစ်တော်တရားမှာတမတော်အမိတ်ရှိတယ်လာတဆဟလူတာအီဖတ်တုမ်မင်အွမ်မတီငါရဲ့အွမ်မတ်ထေကအုစုတဆူဝါတဲ့အမြဲတမ်းယူကောတီလူနာအလာအဘဝါဘီတိမတ်ကဝမဟောလဟူနော်ဒီစီးရီးယားနဲ့သူ့ရဲ့ဝင်းကျင်
အဲ့ဒီဝင်းကျင်မှာအမြဲတမ်းတိုက်ခိုက်နေမယ်ဝါလာအဘဝဘီဘိတ်လ်မဂ်ဒစ်နော်ဘိတ်လ်မဂ်ဒစ်ကျောင်းကြီးရဲ့တကပောက်နဲ့ဝါမဟောလဟူအဲ့ဒီဝင်းကျင်မှာလည်းပဲတိုက်ခိုက်မှုတွေသူတို့ပြုလုပ်နေမယ်လာယဒူရူဟွမ်ခိဒလာနူမန်ခဒလဟွမ်သူတို့ကိုခိုးကိုရမယ်ဖြစ်အောင်လုပ်တဲ့သူတွေဟာသူတို့ထိခိုက်နစ်နာအောင်နည်းနည်းမှလုပ်နိုင်တော့မှမဟုတ်ဘူးဆိုပြီးတော့တမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်အမိရှိခဲ့တယ်ဒီတော့နော်အင်ရှာအလာတနေ့ဒီလိုနေ့မုတ်ချရောက်လာလိမ့်မယ်နော်ဒီနေ့နော်ကျွန်တော်တို့မွတ်ဆလ်မန်တွေအပေါ်မှာမတရားသဖြင့်အနိုင်ကျင့်နေတယ်နော်ဒီယဟူဒီတွေကိုနော်မွတ်ဆလ်မန်တွေပြန်ပြီးတော့အောင်းနိုင်တဲ့နေ့ရောက်လာလိမ့်မယ်အင်ရှာအလာအဲ့ဒီနေ့ကျရင်မစီဒ်အက္ဆာကိုအပြည့်အဝကျွန်တော်တို့ရဲ့လက်ထဲမွတ်ဆလ်မန်တွေရဲ့လက်ထဲပြန်ပြီးတော့ရယူနိုင်လိမ့်မယ်အလ္လာရှ်မတ်သခင်ဒီပါလက်စတိုင်းမှာရှိတဲ့မွတ်ဆလ်မန်ညီနောင်တွေကိုအမြဲတစေကူညီတော်မူပြီးတော့သူတို့ရဲ့ရည်မှန်းချက်သူတို့ရဲ့ဆန္ဒတွေကိုအောင်မြင်ပြီးတော့အပြည့်အဝအကောင့်ထဲဖော်နိုင်ပြီးတော့သူတို့ကိုအနိုင်ကျင့်နေတဲ့ဆွာလိမ်နေအပေါ်မှာပြန်လည်အနိုင်ယူနိုင်ပြီးတော့မစီဒ်အက္ဆာကိုအမြန်ဆုံးပြန်လည်ရယူနိုင်တဲ့တော်ဖစ်ချင်းမြေပေးသနာတော်မူပါသည်အလ္လာရှ်မတ်သခင်ကျွန်တော်တို့တွေအားလုံးကိုလည်းပဲမစီဒ်အက္ဆာရှိရာဒေသကိုကိုယ်တိုင်ကိုယ်ကျသွားရောက်ပြီးတော့ဇီယာရတ်လုပ်နိုင်တဲ့တော်ဖစ်အလ္လာရှ်ချင်းမြေပေးသနာတော်မူပါသည်အာမင်ဝအာခီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရော့ဘီလ်အာလမီ